알아먹는거나봐아진호진호너무이뼈다나니네시도너진호어떤돈모로꼽돈모하더니네나오자도아래오케이타봐오ဒီနေ့တော့ HTML file ကိုအဆက်ဆက်တာပေါ့ဒီမှာတော့ကျွန်တော်ကချိုးပြီးရေးထားဗျာအရှိရတစ်ခေါက်ပုံကနာမည်ကို HTML file dev underscore 2ဆိုပြီးကျွန်တော်1ဆိုပေးတယ်အခုဒီတစ်ခေါက်2ဆိုပေးထားတာဒီတော့ကဘာလဲကျွန်တော်ရေးထားတယ်ဆိုတော့ HTML file မှာအစ်စ်ပါလာတဲ့ font နေမှာပါတဲ့ input type တွေပေါ့နော်အဲကျွန်တော်ကတော့ဒီမှာအလှပအပတ်ကိုအဓိကဥစားပေးတာမဟုတ်ဒီဟာတွေကိုဘယ်လိုသုံးလဲဆိုတာကိုကျွန်တော်ရှင်းပြအဲဘယ်လိုလုပ်လို့လဲဆိုတာကိုရှင်းပြမှာတသက်ပဲမဟုတ်လို့နော်ရှိထားတယ်။ဘာရှိတယ်ဆိုတော့တိုက်မှာအပ္ပမသုံးတိုက်ပေါ့နော်။ပရမောင်းတစ်ခုကျွန်တော်စပြောမယ်။ input type sub run how နော်။ input type ဒီပေါ်ဆုံးကောင်လေး sub ဘာကွာအကုန်လုံးကဒီတိုင်းမှာ1 2 3 4 4ပါပြန်လို့ရတယ်။ input type def နဲ့ဒီကောင်နဲ့ဘာတစ်ခုပဲကွာလဲဆိုတော့ဘေးနားမှာအမားလေးတစ်ခုပါလာနော်။အဲ့ဒါကိုကနေ့လိုက်မယ်ဆိုလို့ရှင်ဒီကောင်ကပျောက်သွားလိုက်မယ်ဒါကိုပညာရုံးမှာတုံးလဲဆိုတော့ကျွန်တော် sub box တွေလုပ်ဖို့အတွက်မှာ input type ကို test mode ပဲနဲ့ input type sub နဲ့တုံးတာကပို့ပြီး semantic ဖြစ်တယ် semantic ဆိုတာဟိုအတိတ်ပဲရှိတယ်ဗောနော်အတိတ်ပဲရှိတဲ့ဟာတစ်ခုနဲ့တုံးတယ်ဒီခု email ဒါကိုကြော်သွားလိုက်မယ်ကြော်သွားမယ်ဆိုတာကျွန်တော် HTML file မှာတော့ကျွန်တော်ထည့်ပြီးပြောထားပြီးသားမဟုတ်လို့ကြော်လိုက်တယ် date time တို့ကသူ့ဘယ်လိုပေးရလဲဆိုတော့ input type ကဒါကကြော်မယ်ကောင်နော်date time တူကဲနော် type တွေကဟောဒီမှာ date time တူကဲအဲအဓိကဒီဟာမှာကျွန်တော်အပြောင်းလဲရှိမှာတခြားဘာအလောက်ရှိမှာမဟုတ်နော် type တွေပဲ date time တူကဲရှိမှာ date time တူကဲဘာလဲဆိုတော့သူက date တွေပေးလို့ရတယ်နော်အရှိဆုံးမှာဆိုလို့ရှိရင် month ပေါ့ပြီးရင် date ပြီးရင် year ကျွန်တော် month ဆိုလို့ရှိရင်လည်းတစ်လပိုင်းပေါ့နော်30ရက်နေ့ဒီမှာဆိုလို့ရှိရင် 2018 ပေါ့စသဖြင့်ကျွန်တော်ပေးလို့ရမယ်ပြီးရင်နောက်ကကောင်တိုင်းနော်အရှိဆုံးမှာကျွန်တော်အရှိဆုံးအကောင်ပါလဲဆိုတော့အရှိအကောင်နိုင်နိုင်ဖြစ်တဲ့အတွက်ကျွန်တော်ဆက်နှစ်ထိပေးလို့ရမယ်အာဟုတ်တယ်ဆက်နှစ်ထိပဲပေးလို့ရမယ်နော်ပြီးတော့နောက်ကောင်ကမိနစ်မှာကဘယ်လိုပေးလို့ရလဲဆိုတော့ဟွာ59ထိပဲပေးလို့ရမယ်နော်60ဖြစ်တယ်သူကတနားရီဟိုဘက်ကိုတိုးမအောင်ဒီနောက်ဆုံးဟာတွေပါလဲဆိုတော့AM PM အပြောင်းလဲထည့်ဖို့ okay ဒါ date time တူကဲဒီ date time အပေါ်ဟာ date time တူကဲပေါ့နော်အချိန်လေးပါထည့်လို့ရမယ်နောက်တစ်ခုက date input type က date okay input type date ရှိမယ် input type date ကကျတော့ date time တူကဲနဲ့ပါကွာလို့ဆိုတော့နောက်ကအချိန်လေးထည့်လို့မရတာဆိုလို့ရှင်အားလုံးတူတူပဲမှန်ဒီနောက်တစ်ခုကိုကူမယ်နောက်တစ်ခုကကြတော့ပါလဲဆိုတော့ input type က man နော် input type ဒီ man လို့ဖြစ်မယ်ဒီဟာမှာတော့တိတ်ပြီး true ကြတယ်ကျွန်တော်ရှင်းပြနေပြတိတ်အများကြီးမရှိဘူးကအာအလုံးသိထားပြီးသားဒီဟာဒီ table တို့ input တို့အားလုံးကသိထားပြီးသားနော်ဒီ type တွေပဲပြောင်းသွားမယ် type က man ကကြတော့ကျွန်တော်အရှိမှပါလဲဆိုတော့ January to February to I ပြောင်းတော့နော်ကျွန်တော်အခု A ရိုက်လိုက်တာဆိုတော့ April တော့ damage ဖြစ်သွားတာ J တလုံးနဲ့ဆိုဇွန်စတာကျွန်တော် JN ဆိုလို့ရှိရင်JN လောက်ရလိုက်တာနဲ့ January ဆိုသူတားတယ်ပြီးရင်နောက်ကောင်ကခုနှစ် 2018 ဒါမှန်နောက်တစ်ခုကပါလဲဆိုတော့နောက်တစ်ခုက week ရှိမယ်နော် week ကနောက်ကောင်ကတော့ဟောပေါ့ထုံးမှန်တိုင်းကျွန်တော်ခုနှစ်ပဲဘယ်နှစ်ပတ်မြောက်လဲနော်၄ဘတ်၅ဘတ်မြောက်အဲ့လိုမျိုးနေ55ဘတ်တစ်နှစ်မှရှိတဲ့ဘတ်ကြီးပေါ့နော်သူအဲ့လိုမျိုးပြောင်းသွားလို့ရတာပြီးတော့ဒီမှာဆိုလို့ရှိရင်ဒိတ်မှာဆိုလို့ရှိရင်ဘာလုပ်လို့ရတယ်လဲဆိုတော့ဒိတ်မှာဆိုလို့ရှိရင်ဘေးနားမှာကျွန်တော်ပြောဖို့ကြံတော့နောက်ပြန်တဲ့ပေါ့နော်ဒိတ်ပြုတ်မှန်းလို့မှာဘေးနားလေးမှာမြားလေးရှိအဲ့အနေနဲ့တစ်ခေါက်ကျွန်တော်သွားပြီးယူလို့ရမယ်ဒိတ်မှာလည်းကျွန်တော်ကလင်နာလေးပေါ့ပစ်ကာလေးကြာလာတယ်မယ်အဲ့ပစ်ကာကနေသွားပြီးချွေးမယ်ဆိုလို့ရှင်လေချွေးလို့ရတယ်ဟုတ်လားဒိတ်မှာချွေးလိုက်ကိုအခုဘလောက်ကိုချွေးတာကျွန်တော်ချွေးထားတဲ့အတိုင်းအလိုလိုလာဖြည့်ပေးပြီးသားဖြစ်သွားနိုင်မယ်ဝိမာနဲ့ရမယ်အဲ့လိုဖြည့်လို့ရမယ်ဟုတ်လားတယ်လီဖုန်း
ဒီကောင်ကတော့အခုနေရိုက်မယ်ဆိုလို့ရှိရင်အကုန်လုံးရိုက်နေလို့ရတယ်လေတကယ်တမ်းထည့်ရမှာတယ်လီဖုန်းဖြစ်တဲ့သူက09ဘာနော်အဲ့လိုမျိုးကျွန်တော်ထည့်ရမှာပြီးတော့ဒီမှာကတော့တိတ်မထူးကြဘူးဘယ်မှာထူးကြမလဲဆိုလို့ရှိရင်ဒီတလီဖုန်းဟာကိုကျွန်တော် register လုပ်တဲ့အခါကျအဲ့လာပြီးတော့ဒီဖုန်းကိုဖြည့်မဲ့သူကဖုန်းနဲ့သာတုံးနေတာဆိုလို့ရှိရင်ဒီနေရာရောက်သွားလို့ရှိရင်တော့ခလုတ်သွင်းနေတဲ့လို့ရှိရင်ဟိုကျန်တဲ့ ABCD ဘာညာဘာလာမပြတော့029 number pass လေးပဲဒါပြနိုင်မှာโอเคတယ်လီဖုန်းရဲ့ဟောကအင်ပို့တိုက်ကတဲပြီးတော့နောက်တစ်ခုကနံပါတ်အင်ပို့တိုက်ကနံပါတ်အဲ့ဒါကခုနတိုင်းပဲသူ့ရဲ့ထူးခြားချက်ကအဖုန်းလဲဆိုလို့ရှိရင်တော့နံပါတ်ဖြည့်ရမှာဖြစ်တဲ့တော့တော့နံပါတ်တွေပဲလာပြီးပြလိုက်မယ်ဟာလားเนาะနံပါတ်ကွက်တွေပဲလာပြလိုက်မယ်ဒီမှာ1ဘေးကနေလဲ1335လို့သွားလို့ရမယ်ပြီးတော့ကျွန်တော် 1 ပေါ့ပြန်ရှော့မယ်ဆိုလို့ရှိရင်လည်းရှော့လို့ရတယ်ဒါကဒီတိုင်းထိုင်ဒီနေရာမှာကျွန်တော်လက်ထပ်ပြီးတော့ထပ်ဖြည့်ဖို့ဒါပါရှိမလဲဆိုတော့မီနီမမ်ပေါ့မီနီမမ်ဘယ်ကနေစမလဲအနည်းဆုံးငါတစ်ကနေစမယ်မက်ဆီမမ် sorry အဲ့စလုံးပေါ်ဝိုင်းမက်ဆီမမ်ကဘယ်ထိလဲဆိုတော့30ထိပဲထားလိုက်မယ်နော်30ထိထားလိုက်မယ်မီနီမမ်1မက်ဆီမမ်10အဲ့ဒါကိုကျွန်တော်တို့ဒီမှာ data run ကြည့်နိုင်မယ်ဆိုလို့ရှိရင်ဘာဖြစ်သွားမလဲဆိုတော့ခုနကတော့အဲ့ဒီမထည့်ခင်တော့ဆိုလို့ရှိရင်ဒီနောက်ကိုနေတိုင်းလို့ရှိရင်ကျွန်တော် 1 ပေးထားတယ်နောက်ကိုနေတိုင်း minus တိပါပြရအခုဒီမှာတော့မရတော့ဘယ်တော့ပဲနှိမ့်နေ minus တံမို့လာပြအောင်ပို့တော့ဘာလို့လဲဆိုတော့ကျွန်တော်ပေးထား minimum က1ဖြစ်ရမယ်လို့ပြောတာနော်အဲ့လိုပဲအပေါ်ရွှေ့တဲ့ခါကျရင်လည်း30ထက်ကျော်ပြီသူထပ်ပြီးတော့ရွှေ့လို့မရတော့အဲ minimum နဲ့ maximum နဲ့ဒါမပေးထားဘူးတော့အဲ main တို့ max တို့မပေးထားဘူးဆိုလို့ရှိရင်တော့ကျွန်တော်တစ်ဆယ်ကျော်အောင်လုပ်လို့ရတယ်1ကနေပြီးတော့0လို့ minus ပြည့်ဖြူတယ်သွားနိုင်မယ်ပြီးတော့နောက်ထပ်တစ်ခုကအဲ့ဒါက step နော် step ကဘယ်လိုသွားမလဲဆိုတော့ကျွန်တော် step ကို3လို့ပေးထားလိုက်မယ်ဘယ်လိုဖြစ်သွားလဲဆိုတာ step ပြမယ်နောက်ပုံမှန်အဖြစ်ဆိုလို့ရှိရင် data refresh မလုပ်သေးဘူးနော်ပုံမှန်အဖြစ်တစ်နှစ်3လေးပဲသွားတယ်โอเคကျွန်တော် step 3လို့အခုထည့်ထားပြီးတော့ refresh တစ်ချက်ပေးတိုင်းမယ်1ပေါ့နှိပ်ကြည့်အောင်ပမာတစ်ခါနှိပ်လို့ရှင်4ဖြစ်သွားနောက်တစ်ခါနှိပ်လို့ရှင်7တော့အဲ3ခုခုခုသွားနိုင်မယ် step နေရာမှာကျွန်တော် 3 မဟုတ်ဘဲနဲ့2သာထားမယ်ဆိုလို့ရှင်လည်း2ခုစီခုပြီးသွားနိုင်မယ်โอเคပြီးတော့နောက်တစ်ခုကဘာလဲဆိုတော့ URL URL ဆိုတာကျွန်တော်ဒီမှာကျွန်တော်တူတူတော့ google.com ပါ냐ရိုက်လို့ရှိရင်ဒါပေါ်တဲ့ဟာလေးဒီလိုပေါ့အဲ့ဒါမျိုး URL လို့ခေါ်တယ်ဒါဆိုလို့ရှိရင် Facebook ရဲ့ URL ပေါ့နော်အခုကျွန်တော်ပြနေတာ Facebook ရဲ့ URL အဲ့တော့ URL type မှာဘယ်လိုဖြည့်ရမလဲဆိုလို့ရှိရင်တော့မဖြည့်မနေဖြည့်ပေးရမယ့်ဟာလေးရှိအဲ့ဒီခါကြလို့ရှိရင်အခုလိုမျိုးဒါဖြည့်မှာလုံးနေမယ်ဆိုတာဒီ URL ကမှတခြားပေါက်ရသေးတယ်လေဒါပြီးတော့ဒါဖြည့်လို့မရအောင်အဲဒီနေရာမျိုးတွေကဘယ်လိုမျိုးတွေတုံးလဲဆိုတော့ကျွန်တော် theme တစ်ခုခုကိုထည့်တင်တယ် theme ဆိုတာ URL ပေါ့နော် uniform resource duplicate လို့ခေါ်တယ်အဲ့ဒါမျိုးတွေထည့်ဖို့တော့ကျွန်တော် URL input type တွေကိုတုံးရတယ်ပြီးတော့ time ကတော့အပေါ် date တိုင်းတူကဲမှာ time ပဲဒီအရှိကဒီ map လို့ date လို့ရေးရတော့မပါဘဲနဲ့ဒီ time တခုလဲတည်တန်းဒါပေးလို့ရတယ်အဲ့ဒါကိုပေးတဲ့ပုံစံကဘာနဲ့လဲဆိုတော့အဲ့ဒီမှာ time record နေနဲ့ပေးထားတယ်เนาะ input type က time နောက်တစ်ခုက rate ကတော့ဘယ်လိုပြောရမလဲနည်းနည်းရှည်ရှူးရှင်းပြဖို့တော့နည်းနည်းတော့အဆင်မပြေဘူးသူကအဓိကအပြင်ကျွန်တော် backup mine ကိုရောက်သွားတဲ့ခါကျမှမိတ်ဆွေတို့နားနေဘူးကြားနေဘူးဟာလားဘက်ကမှရောက်သွားဆိုတော့မိတ်ဆွေဒီ break ကိုနားလည်တယ်ဒီနေရာမှာတော့အဲဒီ slide လေးနဲ့ slide လေးနဲ့သွားပြီးတော့သူရွှေ့လို့ရတယ်လို့ပဲသဘောထားဟိုမှတ်ထားတယ်အဲ့ဒါလည်းဒီကျွန်တော်တို့ friend ဘိုင်းမှာအဲ့ဒါထပ်ပို့ပြီးတော့ရှင်းပြလို့မရဘူးဗျနော်အဲဘက်ကရောက်တဲ့ခါကျတော့ဒီအလဲကျွန်တော်ကပေးထားဘလောက်လဲပေးထားတန်ဖိုးပေါ်မူတည်ပြီးတော့ sorry ဒီမှာလည်းပေးရမယ်ဗျဘာပေးဖို့လိုသေးလဲဆိုတော့ခုနအတိုင်းမှာ
minimum 0 ပေါ့ဒီမှာတော့ maximum ကိုတော့တရားပေါ့အဲ့လိုပေးထားလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဘက်ကမတ်ရောက်တဲ့အခါကျတော့ကျွန်တော်ဘယ်ဟောလောက်ထိကိုသူတုံးမှလဲပေါ့သူ rate ဘယ်လောက်လဲပေါ့အာဘလိုနေရာမျိုးတွေမှာတွေ့ရလဲဆိုတော့ကျွန်တော်ဒီ slide လေးကိုသွားလို့ရှိရင်ကျွန်တော် sub လုပ်တဲ့အခါကျရင် filter လုပ်တာတဲ့လားကျွန်တော် online shop တွေမှာအသုံးများတယ်ဒီခုနကကျွန်တော်ကတော့0 to 100ပေါ့နော်တကယ်ဆိုလို့ရှိရင်အပတ်စံပေါ့ပတ်စံ amount ကျွန်တော်ဖုန်းလေးတစ်ခုကျွန်တော် share ထားပါတော့နော်ကျွန်တော်ဖုန်းတစ်ခုကို share ခြင်းတယ်အဲ့မှာကျွန်တော်ကအတလောက်ကနေစမယ်ဒီမှာဆိုလို့ရှိရင်ထားပါဒါ100သိန်းလို့ထားကျွန်တော်ခဏန်းနေမရေးခြင်းတော့နော်အရှိဟာ1သိန်းပေါ့ဒီကောင်100သိန်းလို့ပဲပေါ့ထားလိုက်အဲ့ဒါကို तू ကဒီနောက်ဆုံးမှာချထားပြီးတော့ तू sub လုပ်လိုက်မယ်ဆိုလို့ရှိရင်တသိန်းနဲ့တန်ဖိုးရှိတဲ့ဖုန်းတွေပဲတွေ့ရမယ်ဟာသူ့ဆက်ဟိုဖြစ်တာမတွေ့ရအောင်အဲ့လိုပဲကျွန်တော်ဒီလိုဒီလိုသွားလိုက်မယ်ဆိုတော့အဲသူ့တန်ဖိုး100သိန်းနဲ့တန်ဖိုးရှိတဲ့ကောင်တွေတွေ့ရလိမ့်မယ်ဘယ်လောက်ဆိုလို့ရှိရင်ဘယ်လောက်ဘယ်နှသိန်းနဲ့ဟောနော်ဘယ်လောက်ဆိုလို့ရှိရင်တော့ကျွန်တော်စိတ်ချင်ဟောလောက်ပေါ့တသိန်းကနေ5သိန်းကြားရှိတဲ့ကောင်တွေလာပြီးတော့လာပေါ်ပြလိုက်မယ်โอเคဒီ ring ကတော့ဒီမှာတော့အဲ့လောက်ပဲပြောလို့ရမယ်အထက်ပို့ပြောလို့လည်းမရဘူးနောက်ဆုံးတစ်ခုကအဲနောက်ဆုံးတစ်ခုဆိုတာအမှန်ကတော့ if ဖြစ်မဲ့ file imported အစ်တီးကတော့ဒါနောက်ဆုံးတစ်ခုပဲနော်ဒီကောင်နောက်ဆုံးတစ်ခုပဲ type ကဘာလဲဆိုတော့ color သူ့ run ကြည့်လိုက်မယ်ဆိုလို့ရှင် color pick ကလေးတက်လာတယ်ဒါလည်းခုနကကျွန်တော်ပြောလို့လိုပဲအဲဖုန်းမှာမှဘာရောင်းလဲကျွန်တော်ကဟိုအစိမ်းရောင်ရှိတဲ့ဖုန်းလေးလိုချင်တယ်နော်ဘက်ကပါသေးတယ်ပေါ့နော်အစိမ်းရောင်ရှိတဲ့ဟာတွေလိုချင်တယ်အပြာရောင်ရှိတဲ့ဟာတွေလိုချင်တယ်ဆိုလို့ဒါယူတဲ့ခါမျိုးမှာဒီကောင်သုံးလို့ရတယ်အပေါ်ဟာတွေကျွန်တော်နည်းနည်းတစ်ချက်ပြေးတယ်မယ်နော်ပြေးရခြင်းအကြောင်းရင်းလေးကပြီးရင်ကျွန်တော်ပြောပြပေးမယ်ပြေးလိုက်တယ်ပေါ့ပြေးလိုက်တယ်ဒီမှာလည်းတခုခုကြည့်တော့2068နော်ဒီဒေတာရဲ့ဘာအရေးမကြီးနော်ကျွန်တော်ချိန်ချင်တာလေရှောက်ချိန်ထားတာပြီးတော့ရည်ဆိုလို့ရှင်ဒီကောင်အောက်ဆုံးကတခု input type reset လို့ခေါ်တာအဲ့ကောင်ကဘယ်လိုလုပ်လို့လဲဆိုတော့အရှိတ်ဖြည့်ထားသမျှတွေအားလုံးကိုကျွန်တော်မကြိုက်တော့ဘူးဆိုလို့ရှင် reset button လေးတစ်ချက်နှိပ်လိုက်ခြင်းအပြင်အကုန်လုံးကိုတခုချင်းလိုက်ဖြတ်မနေရပဲနဲ့အကုန်လုံးတစ်ခါတည်းဖြတ်ပြီးသားဖြစ်သွားပြီ။မတင်ညုံဆိုတာဒီကောင်ကဒိညာဘတ်တန်ပြတဲ့လား။နော်ဒိညာဘတ်တန်တကယ်တမ်းဓာတ်ထွေးပေါ်ထဲမှာဟိုအကုန်လုံးမှားတယ်။ဖောင်တစ်ခုကိုဖြည့်ပြီးအကုန်လုံးမှားတယ်ဆိုတာ။ဘယ်လိုမှဖြစ်နိုင်လို့ကျွန်တော်ယူဆ။နော်အကုန်လုံးမှားတယ်ပေါ့နော်အကုန်လုံးမှားအဲ့လိုအကုန်လုံးမှားပေါ့။ခုမှပဲကျွန်တော်မှားတယ်အီးမေးလ်တစ်ခုလဲ။အီးမေးလ်ကျွန်တော်ပြင်လိုက်ရ။အဲ့ဒါကို reset button လေးထည့်ပေးကြမှာကျွန်တော်ယူဆပြစ်ချက်ဘူးသွားတာနှိမ့်နေသူအကုန်လုံးစဆုံးဖြည့်ရတော့ဒီစားဖက်မျိုးကဖောင်ကိုတစ်ခါနဲ့နှစ်ခါဖြည့်ချင်ခဲ့တယ်တော်တော်ကြီးကိုဒီ site ထဲကိုဝင်နေတော့မှသူတို့ဒီဖောင်ကိုဖြည့်မှာ okay အဲ့တော့ reset လေးကသိအောင်ပဲသိထားဖို့လိုအပ်တယ်အဲ customer ကလိုအပ်လို့တောင်းဆိုလာတယ်ကျွန်တော်ထည့်ပေါ့ဗျာပုံမှန်အပြင်ကျွန်တော် website မှာဘယ်တော့မှမထည့်နဲ့ဘာလို့မှားပြီးတော့နှိမ့်လိုက်မြင်နောက်တစ်ခေါက်ပြန်ပြီးတော့အစဆုံးဖြည့်ရတဲ့ပြဿနာပေါ်လာနိုင်ဘူးโอเคအခုကတော့ကျွန်တော်တို့ input type တွေအကြောင်းကျွန်တော်ရှင်းသွားတာเนาะ input type တွေအကြောင်းကျွန်တော်ရှင်းသွားမယ်အဲ input type မှာ true ကြဆိုတော့ဒီ main တို့ max တို့ဟာရှိမယ်โอเคနောက်တစ်ခုကိုကျွန်တော်သွားအောင်အဲဒီနေ့ကတော့နောက်တစ်ခုပေါ့နောက်တစ်ခုဆိုတာကနောက်ခုထပ်သွားလိုက်မယ် HTML5 ပဲ HTML5 ကိုပဲကျွန်တော် three လို့ပဲပြလိုက်တော့မယ် HTML5 3.html HTML ဒီမှာကဘာသုံးလဲဆိုတော့ကျွန်တော်ဒီမှာတခြားဗီဒီယိုတွေငါတော့အစီအစဉ်ပြေကဗီဒီယိုမရှိဘောတော့အာခဏလေးပဲကျွန်တော်ဒါကိုပေါ့ချက်လုပ်ပြီးတော့ကျွန်တော်ဗီဒီယိုတစ်ချက်ရှာကြည့်တယ်မလို့မဟုတ်လို့ရှိရင်မိတ်ဆွေတို့
ဒါဒါကားတည်းကကျွန်တော်ရှာနေချိန်ကိုချိန်ကုန်တော့မှဆိုကျွန်တော်ပေါ့ချက်တော့ထားမယ်ပြီးရင်ဗီဒီယိုရောအော်ဒီယိုရောကျွန်တော်တစ်ချက်ရှင်းပြ Okay ပြန်ဆောက်တိုင်းအောင်ပြန်ဆောက်တိုင်းအောင်ဆိုတော့ကျွန်တော်ဗီဒီယိုရောအော်ဒီယိုပြဖို့ပဲဒါပေမဲ့ကျွန်တော်ကတခြင်းတွေပါတယ်လည်းနားထောင်နေမရှိတော့ကျွန်တော်ဒီမှာအော်ဒီယိုတော့အောင်မရှိဘူးဖြစ်နေတယ်နော်အဲ့ဒါနည်းနည်းကျွန်တော်တို့ပြဿနာရှိရပေါ့အဲအော်ဒီယိုကတော့တူလုံးလုံးတဲ့တူပဲမိတ်ဆွေတို့နားထောင်မှရမယ်ပေါ့ဖောက်ကိုစမ်းကြည့်ပြနော်ကိုအော်ဒီယိုတစ်ခုထည့်ပြီးတော့ဒီမှာကိုကျွန်တော်က 1.mp4 ဆိုတာလေးကျွန်တော်ထည့်ထားလိုက်တယ်နော် 1.mp4 လေးကျွန်တော်ထည့်ထားတယ် icon လေးကိုကျွန်တော်ချိန်ပြမယ် video video sac 1.mp4ဒါလေးကိုကျွန်တော် run ကြည့်အောင်ဟုတ်ပါတယ်။ 1.mp4 ကတော့အတန်ထွက်မလာဘူးဖြစ်နေတယ်။ဒါလေးပြန်1.mp4 ရှိမယ်နောက်ကနေပဲကျွန်တော် control ရဲ့ CD လေးထည့်လိုက်မယ် Okay control CD လေးထည့်လို့တို့အခုလိုဖြစ်ရင်ကျွန်တော် CD လေးอ่ะဒီလိုလေးကိုတော့ run high လို့ရအောင် run mode ဒီမှာ play ရှိမယ် pop လေးတို့ခုရှိမယ်တော့အဲထုံးမှန်တိုင်းကျွန်တော်ကြော်ရရရှိမယ်ပြီးဒီမှာအတန်းအတိုးချက်လုပ်လို့ရမယ်ပြီးဒီကောင်ဆက်ကွန်ဆိုက်ကိုအပြည့်ပြလိုက်တာဗျ Okay ဒါကျွန်တော်ဗီဒီယိုလေးထည့်လိုက်တာပါဗျာနော်ဗီဒီယိုထည့်တယ် 1.mp4 control ဆွဲ attribute လေးပါမယ်ပြီးတော့ခုနကအခုတက်ရှိနေတာကိုကျွန်တော်တစ်ချက်ပြန် run ရမှာနော်လက်ရှိတိုင်းမှာဒါကျွန်တော်သွား run မရတော့ဘူးနော်သွားနှိပ်ပြီးတော့မှဗီဒီယိုတွေကအလုံးလုံးမှာအဲ့ဒါကိုနောက်ကပါထည့်တယ်ဆိုတော့ auto play ဆိုတာကိုထည့်လိုက်ဆို auto play ဆိုတာကိုထည့်လိုက်ရင်ဘာဖြစ်သွားမလဲဆိုတော့ကြည့်အောင်auto play ကကျွန်တော်ဆက်မှာစပုံးလို့ဟူလာမသိဘူးအော်တိုပလေးဒါကဘာဖြစ်တာလဲဆိုတော့ဘရောင်ဇာရဲ့အာနေချက်တင်တာအော်တိုပလေး AMF လို့ရှိရင်ဒီကောင်ကမနှက်ရဘဲနဲ့သူ့ဘာလို့အတူတူတွားနေရတော့မကိစ္စဒီမှာအလုံးမလုပ်ကောက်ကတော့ဒီတိုင်းပဲကောက်ကတော့မှန်တယ်ဗျာနော်အော်တိုပလေးထည့်ရင်ထည့်လို့ရတယ်ပြီးတော့ဘာဆိုလူ့ဆရာဟာထည့်လို့ရလူ့လေးထည့်လိုက်လူ့ထည့်တိုင်းဘာဖြစ်သွားလဲဆိုတော့ဒီဒီနောက်တော့ဒီကျော်တယ်ဗျာကျော်တယ်မှာသွားနေတယ်အဲပြီးလို့ရှင်သူအစနေပြန်လာတယ်ဟုတ်လားနော်အချင်းချင်းတော့အဲ့လိုဒီ browser ကြီးကို run နေသမျှကောင်းတာအချင်းချင်းတော့ဆက်သွားနေမှာပဲတို့တော့အဲတို့တော့ဆိုတော့အဲကြောင့်ဒီ dub က dub လည်းပုံမှန်အပြည့်ထည့်နေမှရှိဘူးထည့်တယ်ဟုတ်ပြီးတော့ auto play ရတယ်မထည့်တယ်ဒါချိတယ်ဆိုတော့မင်းသူသိချာဖို့ကောင်းတယ်ဘာလို့တော့ကျွန်တော် website ကိုတားနေမယ်ပြောတာကျွန်တော် video ကြည့်ချင်တယ်ကြည့်မယ်မကြည့်ချင်တယ်မကြည့် user ကိုကျွန်တော်ကယူဇာတွေကိုကျွန်တော်ဒေသမှုတူရကြနော်ယူဇာရွေးချက်ကိုကျွန်တော်တော့ပြီးတော့မယောင်မင်းကြည့်ကိုကြည့်ရမယ်ဆိုပြီးတော့ auto play နဲ့ full ပေးတယ်ဆိုတာတော့အဲ့တော့ control တွေပဲထည့်ထားပေးမယ်သူကြည့်ချင်းကြည့်မယ်မကြည့်ချင်းမကြည့်ဘူးဒါ video ပြီးတော့အခုဒီ site ကြီးမဟုတ်ဘူးကွနော်ဒီ video ဘာလို့လုပ်ရလဲဆိုတော့ voice ကို200 pixel အဲဒါတော့ကျွန်တော်ဒီမှာတစ်ခါလဲလာထည့်လိုက်တာပေါ့နော်ဟိုကနေပြီးတော့ကျွန်တော် CSS ကနေသာဒါချိတ်လို့လေရနော် CS ကနေဗီဒီယိုကျွန်တော် flutter ဖြစ်တော့မှပြီးရင် word block ကိုတက်မှတ်လို့ရဒီမှာတော့ကျွန်တော်တိုက်ရိုက်ကြည့်ကျွန်တော်ဒါရှင်းလိုက်တာ high က
ထိုက်တဲ့280ပဲပြေးလိုက်မယ် refresh ပြန်လုပ်ကြည့်လိုက်မယ်ဆိုရင်ကျွန်တော်သတ်မှတ်ထားတဲ့ site တွေအတိုင်းရနော်ဘုတ်ဒီ height တွေလာသတ်မှတ်လို့ရ okay ဒါ video ပါဗီဒီယိုမှာကျွန်တော်စပိုးမလုပ်တာရှိတယ်ဗျာစပိုးမလုပ်တဲ့ခါကျလို့ရှိရင် soap ဆိုတာနဲ့ဖြည့်ရှင်းရအဲ့ဒါအတွက်ကကျွန်တော်ကြုံလို့ရှိရင်တက်တက်ပြန်ပြီးတော့ရှင်းပေးမယ်။ဘာလို့တချို့ browser တွေ MP4 စပိုးမလုပ်စပိုးမလုပ်လို့ရှိရင်နဲတော့နဲပါတယ်။ပြဿနာတက်တယ်ကိုက MP4 ထည့်ထားတယ် browser စပိုးမလုပ်ဘူး။ဒါမပြနိုင်နော်။အဲ့ပြဿနာရှိအဲ့ဒါရင်းရတော့ကျွန်တော်ကြုံလို့ရှိရင်ရှင်းပြမယ်။ဒါဗီဒီယိုပေါ့ပြီးရင်ပါတယ်ဆိုတော့ audio အဲ့ဒါစီ audio format ဒီကိုအများဆုံးအပြင်ထားပါတော့ 1.mp3 ဆိုပြီးတော့ကျွန်တော်သုံးလိုက်မယ်အဲ့ဒါလည်းခုနလိုပဲ control attribute တွေရှိမယ် auto play တွေသုံးနေတယ်ဆိုရင်သုံးလို့ရမယ် loop လည်းရတယ်ပြီးတော့ width height တွေကတော့width height တွေလည်းသုံးလို့ရတာပေါ့နော်သုံးရမယ်ဒီလိုပဲဟို video နားနေဆိုရှင် audio သိဖို့ဘာမှမခဲရင်တော့ video သိပါအောင်ပဲလုပ်မယ်okay ဒီမှာတော့ spoon မလုပ်တဲ့ format ဆိုတာတော်တော်ရှားတယ် MP3 ကို spoon မလုပ်ဘူးလေ browser တော်တော်ရှားတယ်အဲ့တော့ခုနလိုရှင်းရတာမရှိဘူးအဲ video မှာတော့ browser တွေတချို့ browser တွေက MP4 spoon မလုပ်ဘူးအဲ့တော့ကျွန်တော်တခြား soap တွေထည့်ပေးရတဲ့ပြဿနာရှိတယ်ကြုံရင်ကျွန်တော်ရှင်းမယ်အခုကတော့ HTML file ရဲ့ import type တွေ import type အသစ်တွေအကြောင်းကျွန်တော်ပြောတယ် video ထည့်လို့ရဖို့ audio တွေထည့်လို့ရဖို့ကျွန်တော်ပြောတယ်ဒီမှာတော့ထည့်လိုက်တယ်ပြထည့်ပြီးကျွန်တော် run လိုက်မယ် run ဒီပုံစံလေးကတော့ရမယ်ဒါပေမဲ့ကျွန်တော်ဖွင့်တယ်ဖွင့်လို့ရမှာမဟုတ်ဘူးဘာလို့ချိမှမရှိတယ်နော်ကျွန်တော်သချင်းလည်းနားမထောင်ကျွန်တော်မှာ audio file နေပါမှရှိတယ်တော့မိတ်ဆွေတို့ကတော့ကိုပေါ့ကိုကို audio တစ်ခုထည့်ပြီးတော့ဆန်းကြည့်လိုက် okay အားလုံးမှအဆင်ပြေကြပါစေကြ